မြန်မာနိုင်ငံမှာအကြမ်းအမျိုးမျိုးကြောင့်အမျိုးသမီးအကြမ်းဖက်မှုတွေများစွာဖြစ်ပေါ်နေပါတယ်။အဲ့ဒီအကြမ်းဖက်မှုတွေဟာမြမယဉ်ကျေးမှုလူမှုအတိုင်းဝိုင်းနေတဲ့တိုက်ရိုက်ဆက်ဆံမှုတွေရှိနေပါတယ်။ဒီအကြမ်းဖက်မှုတွေပပျောက်ဖို့အတွက်ပြည်တွင်းပြည်ပအဖွဲ့အစည်းတွေပူးပေါင်းပြီးတော့အမျိုးသမီးအကြမ်းဖက်မှုပပျောက်လေလှုပ်ရှားမှုတွေလည်းစတင်နေပါတယ်။နိုဝင်ဘာလ25ရက်နေ့မှာစတင်တဲ့အမျိုးသမီးအကြမ်းဖက်မှုပပျောက်လေလှုပ်ရှားမှုတွေမှာလည်းပါဝင်တယ်။ကျမရေးရာဒန်းတူညီမရေးကိုရင်မှနိပညာအကြံပေးဒေါ်ပန်စီထွန်းထွန်းကို DVB ကတွေ့ဆုံမေးမြန်းသွားမှာပဲဖြစ်ပါတယ်ဟုတ်ကဲ့မင်္ဂလာပါရှင်အန်တီမင်္ဂလာပါရှင်ဟုတ်ကဲ့ရှင်မြန်မာနိုင်ငံမှာပေါ့နော်ဒီအမျိုးသမီးအကြံဖက်ခံရမှုအမျိုးမျိုးရှိတဲ့တဲရပေါ့နော်ဒီအိမ်တွင်းအကြံဖက်ခံမှုအများဆုံးဖြစ်တယ်ပေါ့နော်ဒါရောဒါမြန်မာယဉ်ကျေးမှုနဲ့ဒါပတ်သက်နေလားရှင်ဒီမြန်မာယဉ်ကျေးမှုနဲ့အများကြီးပတ်သက်နေပါတယ်ရှင်ဘာကြောင့်လဲဆိုတော့ကျမတို့မြန်မာနိုင်ငံမှာเนาะဒီအိမ်တွင်းအကြမ်းဖက်မှုဆိုတာတွေကအများကြီးဖြစ်နေတယ်ဒါပေမဲ့ကျမတို့မှာတကယ်ဘယ်လောက်ဖြစ်နေလဲဆိုတော့ data လည်းမရှိဘူးပေါ့เนาะ data မရှိတဲ့အတွက်ဘယ်လောက်အထိစိုးစိုးဝါဖြစ်တယ်ဆိုတာလည်းမရှိဘူးနောက်တစ်ခုကကျမတို့လောလောဆယ်မှာဒီဥပဒေလည်းမရှိတာပေါ့เนาะဥပဒေတကယ်ထိတိယောက်ဖြစ်တဲ့ဥပဒေလည်းမရှိဘူးအဲ့ဒါကြောင့်မလို့အိမ်တွင်းအကြမ်းဖက်မှုခံနေရတဲ့အမျိုးသမီးတွေကဘယ်လိုဝန်ဆောင်မှုတွေသွားပြီးတော့ဘသူရှိကိုသွားတိုင်ရမှန်းလဲသိမသိကြတာလည်းရှိပါတယ်။နောက်တစ်ခုကတော့ယဉ်ကျေးမှုနဲ့ဆိုင်တယ်ဆိုတာဘာလဲဆိုတော့ကျမတို့အမျိုးသမီးတွေကနော်ဒီအမျိုးသားကြီးစိုးတဲ့ဝါဒကမြန်မာနိုင်ငံမှာရှိနေတဲ့အတွက်အမျိုးသမားတွေနဲ့ပြောသမျှကိုကျမတို့လက်ခံရမယ်ဆိုတော့ခံယူချက်တွေလည်းရှိတယ်။ပြီးတဲ့အခါမှာကျမတို့ရဲ့အမြဲပဲဆွေးရွေးစကားတွေရှိပါတယ်။နော်ဒီအမျိုးသားကမှအိမ်ဦးနဲ့နော်အိမ်ဦးနဲ့ဖြစ်တဲ့အတွက်ကျမတို့ကကိုးကွယ်ရမယ်ပေါ့နော်ကိုယ်ခွေရမှာဖြစ်တဲ့အတွက်အမျိုးသားကိုရိုက်ရိုက်နဲ့နဲ့တော့ဘယ်လိုပဲစော်ကားစော်ကားအော်သူတို့ကတော့အိမ်ဦးနဲ့ဖြစ်တဲ့အတွက်ကိုရီးယားနော်သူတို့ကိုနားထောင်ရမယ်ဒါသည်အကြမ်းဖက်မှုဆိုတာလည်းမသိပါဘူးမသိတဲ့အတွက်ကျမတို့မျိုးသမီးတွေအများစုကဒါလေးတွေကိုဖြည့်ရုပ်ဖြစ်စေဆိုပြီးတော့ခံယူနေကြတာရှိပါတယ်ရှင်ဟုတ်ကဲ့ပါရှင်ဒီအမျိုးသမီးအကြမ်းဖက်ခံရမှုတွေကဒါဆင်းရဲမွဲတေမှုပေါ့နော်ဒါဝင်ဝင်မရှိမှုနောက်ပြီးဒီခွဲခြားဆက်ဆံမှုတွေနော်ဒါတိုက်ရိုက်ဆက်နွယ်မှုတွေရှိနေလားရှင်เออเนาะဒီจัมพ์เพมุเนี่ยဒီซินเยเนาะนอนๆเจราเนี่ยตึกတော့မဆိုင်ဘူးဘာလို့လဲဆိုတော့အလွှာလွှာမှာจัมพ์เพมุတွေကရှိနေတာဖြစ်ပါတယ်เนาะဒီချမ်းသာတဲ့လူတို့တိုင်းဝိုင်းထဲမှာလည်းရှိလားဆိုတော့ရှိတယ်အများကြီးရှိပါတယ်เนาะဒီအဓိကကတော့ကျမတို့ကဒီခုနပြောတဲ့ခွဲခြားဆက်ဆံမှုเนี่ยตัวဆက်ဆက်တာပေါ့เนาะခွဲခြားဆက်ဆံနေတဲ့အတွက်ကျမတို့ရဲ့ယဉ်ကျေးမှုအရာကောအမျိုးသမီးနဲ့အမျိုးသားကိုခွဲခြားဆက်ဆံမှုတွေအများကြီးရှိတယ်ဆိုတာလည်းအလုံးသိပါတယ်။အဲ့ဒီခွဲခြားဆက်ဆံမှုကနေစပြီးတော့ကျမတို့ကအခုလိုအကြမ်းဖက်မှုတွေဖြစ်လာတာပေါ့နော်။ဖြစ်လာတဲ့အတွက်ကဲရေငွေကြေးမရှိလို့ဖြစ်သလားဆိုတော့လည်းဖြစ်တာတွေလည်းရှိပါတယ်။ဥပမာဆင်းရဲတဲ့အတွက်နော်ပို့ပြီးတော့ဒီရံဖြစ်တာတွေရှိမယ်။အိမ်တွင်းမှာရံဖြစ်မယ်။နောက်တစ်ခါအိမ်ထဲမှာမျိုးသမီးတွေကเนาะပတ်စံခံပြီးတော့ဒီကိုယ့်ရဲ့မိသားစုအတွက်သုံးဖို့ငွေကိုမျိုးသားကယူပြီးတော့ရက်တောက်ပြစ်တာတွေဘာတွေရှိနိုင်ပါတယ်အဲ့လိုဖြစ်တဲ့အခါမှာလည်းအကြမ်းဖက်မှုတွေဖြစ်လာတာဖြစ်ပါတယ်အဲ့တော့ငွေကြေးမရှိတာနဲ့လည်းဆိုင်ပါတယ်ဒါပေမဲ့เนาะဒီကျမတို့ဒီအထက်တန်းလွှာတွေပေါ့เนาะငွေကြေးเนาะပြည့်စုံတဲ့လူတွေထဲမှာကြတော့မရှိဘူးလားဆိုတော့အများကြီးရှိပါတယ်အဲ့ဒါကိုလည်းကျမတို့အများကြီးပဲဟို evidence based အနေနဲ့ဗီဒီယိုတွေရိုက်ထားရလည်းရှိပါတယ်ရှင်။အမျိုးသမီးတွေဒီအကြံဖက်ခံရမှုတွေပေါ့နော်ပပစ်အောင်ဒီလူမှုအတိုင်းဝိုင်းနေရပေါ့နော်ဘယ်လိုမျိုးဒါထောက်ပံ့ပေးမှုတွေလိုအပ်တယ်လဲရှင်။အဓိကတော့လေကျမတို့ဒီလူမှုအတိုင်းဝိုင်းနေရဒီအကြံဖက်မှုဆိုတာဘာလဲဆိုတာနားလည်ရမှာဖြစ်ပါတယ်။ဘယ်လိုဟာမျိုးကအကြံဖက်တာလဲ။နော်အမျိုးသမီးနဲ့အမျိုးသားတွေမဟုတ်ဘူးအကြံဖက်မှုတွေကအမျိုးသမီးအမျိုးသမီးချင်းချင်းလည်းရှိပါတယ်။အမျိုးသားချင်းချင်းလည်းရှိပါတယ်။အဲ့တော့ဒါတွေကိုကျမတို့နားလည်ရမယ်။အကြမ်းဖက်မှုတွေကဘာလဲအကြမ်းဖက်မှုဖြစ်လာလို့ရှင်ဘယ်ကိုသွားမလဲဘယ်ကိုတိုင်မလဲဘယ်လိုဝန်ဆောင်မှုတွေရရှိသင့်လဲဆိုတာကိုသိရမှာဖြစ်ပါတယ်အဲ့ဒီအတွက်ကိုကျမတို့ကလိုအပ်တာဘာလဲဆိုတော့အလုံးကအကြမ်းဖက်မှုဆိုတာဘာလဲဆိုတာသိရမှာအဲ့လိုသိမှသာလျှင်ကျမတို့က action ယူမှာပေါ့နော်လိုအပ်တဲ့ဝန်ဆောင်မှုတွေကိုကျမတို့ဟိုတောင်းဆိုမှာပေါ့နော်ဆိုတော့ဒါကြောင့်မလို့ကျမတို့ကအဓိကကတော့ကျမတို့ awareness ပေါ့နော် awareness ဆိုတာအကုန်လုံးအလွှာလွှာလိုပါတယ်ကျမတို့အစိုးရဘိုင်းကလည်း gender နဲ့ပတ်သက်လို့ဒီကျမရေးရာနဲ့ပတ်သက်တဲ့ဌာနတွေနားလည်ရမယ်เนาะဒီနောက်ပြီးတော့ကျမတို့ဒီ policy maker တွေပေါ့နော်ဒီလွှတ်တော်အမတ်အစသဖြင့်အကုန်လုံးဒီဒါမျိုးကိုသိရမှာဖြစ်ပါတယ်ဒါတွေမကဘူးအောက်ခြေမှာလည်း community ထဲမှာရှိတဲ့
เนาะลูตุก็เลยจมารุดิอาจารย์เผ่หมูซาบาเลยเนาะคว้าจะเสร็จสามหมูซราบาเลยอမျိုးตมี้เนี่ยမျိုးตาเนี่ยปะเตะอาจารย์เผ่หมูเนี่ยบาเลยสรว่าน้าเลยบ่โลจมารุอะหมายอะเวเนสรีเซ็งโลขอเด้เนาะอติเป้เด้กานะดิอะหมายจมารุลงออกมาဖြစ်ပါတယ်ไอ้หลุหลุเตะอาคามาหลุร้ายปามาบาหลุร้ายเนี่ยตาวินมาจมารุอาลงดิตาวินติสวาเนี่ยดาโกဒီလိုเนาะသိစင်နာတွေကိုဖြန့်ချီမယ်ဆိုလို့ရှိရင်ကျမတို့ပပျောက်မှုတွေကနေသွားနိုင်ပါတယ်ဒါတွေမကဘူးကျမတို့ကဒါအကျံဖက်မှုကိုသိပဲသိသိတယ်ကျမတို့မှာဝန်ဆောင်မှုမရှိဘူးဆိုရင်လည်းဘာမှအထိပ္ပယ်မရှိဘူးအဲဝန်ဆောင်မှုတွေပေးနေပြီးတော့ကျမတို့မှာကျမတို့ကိုကာကွယ်နိုင်မဲ့ဥပဒေကောင်းကောင်းတစ်ခုမရှိဘူးဆိုရင်လည်းကျမတို့မှာအခက်အခဲရှိပါတယ်ဒါကြောင့်ကျမတို့အဖက်ဘက်ကနေပြီးတော့เนาะနှိုးစော်ပြီးတော့လိုအပ်တာတွေကိုအားလုံးပူးပေါင်းလက်တွဲလုပ်မယ်ဆိုလို့ရှင်ကျမတို့ဒီအမျိုးသမီးမျိုးသားနဲ့ပတ်သက်တဲ့အကြံဖက်မှုเนาะပုံမှန်ကျမတို့အများကြီး short ချနိုင်မယ်လို့ကျမထင်ပါတယ်ဟုတ်ကဲ့ပါရှင်အန်တီဒီအန်တီတို့ဆင်တာနိုဝင်ဘာလ25ရက်နေ့ရပါတော့ဒါအမျိုးသမီးအကြံဖက်မှုပပျောက်ရေးနေ့ဆိုဒီ25ရက်နေ့ကစပြီးဒါ16ရက်တာလှုပ်ရှားမှုအန်တီတို့စတင်มาဖြစ်တဲ့အခါကြောင့်ပေါ့เนาะအဲ့ဒီလှုပ်ရှားမှုမှာဒါဘလို့အစီအစဉ်တွေပါဝင်လဲရှင်ဟုတ်ကဲ့ပါကျမတို့နှစ်စဉ်ပေါ့နော်2012ကစပြီးတော့ကျမတို့မြန်မာနိုင်ငံမှာဒီ16ရက်တာလှုပ်ရှားမှုဆိုတာလေးကိုလုပ်ခဲ့ပါတယ်စောစောပိုင်းကတော့အခက်အခဲတွေအများကြီးရှိပါတယ်ကျမတို့ထဲထဲဝယ်ဝယ်လှုပ်လို့မရခဲ့ပါဘူးအကြောင်းကြောင်းကြောင့်ကျမတို့မှာတိုးတိုးတိတ်တိတ်လှုပ်ခဲ့ရတာလေးရှိပါတယ်ဒါပေမဲ့အခု2013နောက်ပိုင်းမှာဆိုရင်ကျမတို့စပြီးနည်းဒီ community တွေပေါ့เนาะဒီ public ထဲဝင်ခဲ့တာတွေရှိပါတယ်ရှင်းရှင်းတစ်ဖြည်းဖြည်းနဲ့အခုဆိုလို့ရှင်အရန်ကိုညားသွားပါပြီညားသွားပြီဆိုတော့ကျမတို့လွန်လွှမ်းခြုံမှုကလည်းအရန်ညားသွားပြီပထမပိုင်းကျမတို့ကမြို့နယ်၄-၅ခုပဲလုပ်နိုင်တယ်ဒါပေမဲ့ဒီနှစ်မှာဆိုလို့ရှင်ကျမတို့ကလွှမ်းခြုံမှုကတိုင်းနယ်ဒေသကြီး15ခုအလုံးကိုလွှမ်းခြုံသွားမှာဖြစ်ပါတယ်အဲ့လိုလှုပ်တာလေဘယ်လိုလှုပ်လို့ဘာကြောင့်လှုပ်လို့ရလဲဆိုတော့ကျမတို့အမျိုးသမီးအဖွဲ့တွေအများကြီးရှိပါတယ်ဒီကျမရေးရတန်းတူညီမျှကြီးကွန်ရက်ပေါ့နော် Gender Equality Network အောက်မှာဒီမဲ့ကျမတို့ကအဖွဲ့အစည်းတွေ42ဖွဲ့နဲ့ကျမတို့လှုပ်သွားမှာဖြစ်ပါတယ် Member တွေအဖွဲ့တွေနဲ့ပေါ့နော်အဲ့တော့ဒီ Member အဖွဲ့တွေ42ကနေပြီးတော့တိုင်းနယ် Data ကြီးအကုန်လုံးကိုမြို့နယ်တွေထဲကိုလည်းဝင်မယ်တချို့ဆိုရွာတွေအထိဝင်ပြီးတော့ကျမတို့လှုပ်ရှားမှုတွေအများကြီးလုပ်မှာပါအဓိကကတော့ကျမတို့ Flash Mob လို့ခေါ်တဲ့လူထုပညာပေးတာပေါ့နော်သိအောင်လို့ဘယ်လိုလှုပ်သွားမလဲဆိုတော့ကျမတို့နီးမျိုးစုံတုံးပြီးတော့လူထုတွေစိတ်ဝင်စားမဲ့နီးလန့်ကိုတုံးပြီးတော့ကျမတို့ရဲ့ဒီအမျိုးသမီးတွေအကျန်းဖက်တွေပပျောက်အောင်လှုပ်တဲ့ messages တွေကိုပေးသွားမှာဖြစ်ပါတယ်အဲ့တော့ဒါကတစ်ချက်ပေါ့နော်နောက်တစ်ချက်ကျမတို့လှုပ်မှာတော့ဘာလဲဆိုအားလုံးသိတဲ့အတိုင်းတန်ချက်ကျမတို့ရဲ့เนาะဒီရိုးရာအရာတန်ချက်ကအမတန်မှကောင်းတဲ့เนาะဒီ culture တစ်ခုပေါ့နော် cultural practice လို့ခေါ်တာပေါ့ကျမတို့ delay ထုံးစံတစ်ခုပေါ့ဒီ delay ထုံးစံလေးထဲမှာဒီတန်ချက်ကိုတိုင်တဲ့သူတွေဒီเนาะအများကြီးသူတို့ကဒီအောင်ဟိုပါပေါ့เนาะ effective ဖြစ်တဲ့ communication messages တွေပေးနိုင်တယ်ပေးနိုင်တဲ့အခါမှာသူတို့ကိုကျမတို့ကဒီနှစ်မှာသုံးမှာဖြစ်ပါတယ်ဒီနှစ်မှာဘယ်လိုသုံးမလဲဆိုတော့သူတို့ဒီတန်ချက်အဖွဲ့တွေပေါ့ကျမတို့မန္တလေးနဲ့မြန်မာနိုင်ငံအောက်မြန်မာပြည်ရန်ကုန်မှာတစ်ချိန်မန္တလေးမှာတစ်ချိန်ပြိုင်ပွဲတွေလုပ်မှာဖြစ်ပါတယ်အဲ့လိုပြိုင်ပွဲလုပ်ဖို့အတွက်ကိုကျမတို့တစ်နှစ်တာเนาะအဖွဲ့ဝင်မဲ့ပြိုင်တန်ချက်အဖွဲ့တွေအကုန်လုံးကိုခေါ်ပြီးတော့ကျမတို့ကဒီကျမရေးရခန္ဓာတွေเนาะပြီးတဲ့အခါမှာအမျိုးသမီးအကျန်းဖက်မှုဆိုတာဘာလဲเนาะဒါနဲ့ပတ်သက်တာဘယ်လို message တွေပေးမလဲဆိုပြီးတော့တရက်ကျမတို့ကသင်တန်းလေးပေးတာဖြစ်ပါတယ်အဲ့လိုတင်တန်းပေးတဲ့အခါမှာသူတို့ကပို့ပြီးတော့ကျမရေးရခန္ဓာကိုနားလည်သွားတဲ့အခါမှာသူတို့တန်ချက်တိုင်တဲ့အခါမှာသူတို့ဒီတကယ်ကိုဟာထိမဲ့စကလုံးတွေသုံးပြီးတော့လှုပ်သွားမှာဖြစ်ပါတယ်အဲ့တော့မန္တလေးမှာဆိုလို့ရှိရင်ပြိုင်ပွဲကကျမတို့2ရက်ဒီဇင်ဘာ2ရက်နဲ့3ရက်မှာလှုပ်မှာဖြစ်ပါတယ်ရန်ကုန်မှာတော့ဒီဇင်ဘာ15 16လှုပ်သွားမှာဖြစ်ပါတယ်အဲ့လိုပြိုင်ပွဲလှုပ်တဲ့အခါမှာကျမတို့ကဒီမျက်စိမှာနေပြီးတော့ Facebook ကနေတဆင်လဲကျမတို့ကလွှင့်သွားမှာဖြစ်ပါတယ်เนาะကျမတို့ live ပေါ့เนาะဖွင့်သွားတဲ့လွှင့်သွားတဲ့အခါမှာအားလုံးအောက်ခြေမှာရှိတဲ့လူတွေဒီပြိုင်ပွဲကိုလည်းပါဝင်နိုင်နေဖြစ်ပါတယ်ပြီးတဲ့အခါမှာသူတို့ဝင်ပြီးတော့ comment ပေးတာတွေပါကြီးလည်းရှိမယ်အဲ့လိုနီးနဲ့ကျမတို့ကနော်နီးမျိုးစုံသုံးပြီးတော့ဒီအကျန်းဖက်မှုနဲ့အမျိုးသမီးအကျန်းဖက်မှုပပျောက်ရင်းနေပေါ့နော်6ရက်တာလှုပ်ရှားမှုဆိုတော့ဒါတွေကိုကျမတို့နေ့စဉ်လှုပ်သွားပြီးတော့ပြည်သူလူထုနဲ့အားလုံးသိအောင်လို့ကျမတို့
awareness တွေလောက်သွားမှာဖြစ်ပါတယ်ရှင်အန်ဒီယူကဆိုရင်ဒါ2012ခုနှစ်ကနေစပြီးဒါလှူရှားလာတာဆိုရင်ပေါ့နော်အခု2018ခုနှစ်ကိုရောက်ခဲ့ပြီပေါ့နော်ဒီ2012ကနေ2019တွင်းပေါ့နော်ဒီအမျိုးသမီးနဲ့သူအမျိုးသားတွေရဲ့ပုံဝင်မှုကရောဒါဘယ်လိုမျိုးအခြေအနေရှိလဲရှင်ဟုတ်ကဲ့အမျိုးသားတွေဖြည်းဖြည်းပါလာပါပြီကျမတို့ချန်ပီယံတွေပေါ့အမျိုးသားပါဝင်မှုတွေအများကြီးပါလာတယ်ပါလာပြီးတော့ကျမတို့အခုလုံမာတွေဟိုစားပေါ့ကျမတို့ public event တွေရှိပါတယ်အဲ့ public event ကကျမတို့ဘယ်မှာလုပ်မလဲဆိုတော့အမျိုးသားတွေပါဝင်မှုကိုဦးစားပေးပြီးတော့ပေါ့နော်ကျမတို့ကဘုတ်တထောင်ပေါ့နော်ဒီ November လ30ရက်နေ့မှာအင်းရကံပေါင်းမှာကျမတို့လုပ်မှာဖြစ်ပါတယ်အဲ့ဒါကတော့ကျမတို့ရဲ့ engaging men working groups ဆာရှိပါတယ်ဒီ gender equality network ရဲ့အောက်ကအဲ့ဒီ engaging men ဆာအမျိုးသားများပါဝင်တဲ့เนาะဒီဟိုဟာပေါ့အဖွဲ့လေးတစ်ဖွဲ့ပေါ့အဲ့အဖွဲ့ကဦးဆောင်ပြီးတော့ကျမတို့ကအင်းရကံပေါင်းမှာNovember လ30ရက်နေ့မှာတခုလှုပ်ရှားမှုတွေလှုပ်သွားပြီးတော့ပြည်သူလူထုအသိပညာပေးပွဲတွေလှုပ်သွားမှာဖြစ်ပါတယ်။နောက်တစ်ခုကတော့ဟို December လ6ရက်နေ့မှာတော့ကျမတို့ကဘိုးတထောင်ကနားမှာတခုလှုပ်သွားမှာဖြစ်ပါတယ်။အဲ့လိုလှုပ်ခြင်းအပြင် public တွေရဲ့เนาะပါဝင်မှုတွေပေါ့เนาะရအများကြီးရလာပြီးတဲ့အပြင်မှာအမျိုးသားတွေဒီဒီအမျိုးသမီးတွေလှုပ်ရှားမှုမှာအမျိုးသမီးတွေမဟုတ်ဘူးအမျိုးသားတွေပါရမယ်ဆိုတော့ခံယူချက်တွေလည်းသူတို့ရတော့သွားမှာဖြစ်တဲ့အတွက်ကျမတို့အရင်ကြီးမျှော်လင့်ပါတယ်ကျမတို့ဒီလိုလှုပ်ရှားမှုတွေလုပ်တဲ့အခါမှာအမျိုးသားတွေအများကြီးပါဝင်ပြီးတော့ကျမတို့အမျိုးသမီးတွေဒီအကျံဖက်မှုပပျောက်အောင်ဆိုတာအမျိုးသမီးကြီးလုပ်လို့မရဘူးခုနကကျမပြောသလိုအမျိုးသားတွေလက်တွဲပြီးပါဝင်မှသာရမယ်အတွက်ဒါကိုဒီနှစ်လှုပ်ရှားမှုကတော့ကျမတို့တော်တော်လေးကိုအများကြီး planning နဲ့လုပ်ခဲ့တာပေါ့နော်planning လုပ်ခဲ့ပြီးတော့ဘယ်လိုထိအောင်လုပ်မလဲဆိုတာတွေအမျိုးမျိုးဆွေးနွေးပြီးတော့အမျိုးသမီးအဖွဲ့တွေဥဆောင်ပြီးတော့အခုဒီနှစ်မှာလှုပ်သွားမှာဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့ဒီနှစ်ရဲ့ focus ကတော့ဒီအမျိုးသားတွေအများကြီးပါဝင်အောင်လုပ်ဖို့လို့ကဏ္ဍတွေရှိသွားတာဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီအမျိုးသမီးအကြံဖက်မှုပပျောက်ရေးနဲ့ပတ်သက်ပြီးပေါ့နော်ဘာများဖြစ်ဆက်ပြောလို့ပါတယ်လဲရှင်ကျမတို့ဒီအမျိုးသမီးဖွဲ့တွေကတော့ပေါ့နော်ညမျိုးစုံသုံးပြီးတော့ကျမတို့ကနော်လှုပ်ရှားမှုကိုလုပ်ခဲ့တယ်ဒီနိုင်ငံတစ်ခုလုံးမှာဒီကျမတို့ login နဲ့ messages တွေရောက်တောင်းလုပ်ဖို့အတွက်ကိုသုံးတဲ့အချိန်မှာကျမတို့အခုသုံးမှာဒီနှစ်သုံးမှာတော့ FM ပေါ့နော်ခုနမျက်စိမှာကလုတ်တဲ့ Facebook တွေမကဘူး FM ဟိုဒီမြန်မာနိုင်ငံမှာရှိတဲ့ radio FM radio တွေအသုံးပြုပြီးတော့ကျမတို့ကဒီ messages တွေကိုပေးသွားမှာဖြစ်ပါတယ်အားလုံးသိတဲ့အတိုင်း FM တွေကတော့ကျမတို့ဘာသာပေါင်းစုံနဲ့เนาะလုတ်ထားတဲ့no radio channel တွေဖြစ်တဲ့အတွက်ကျမတို့ဒီเนาะကျမတို့တိုင်းရင်းသားတွေလည်းဒီ messages တွေ FM radio ကနေတစ်ဆင့်ရသွားမယ်လို့ကျမတို့ညွှန်လဲမှာဒါဖြစ်ပါတယ်ရှင်ဟုတ်ကဲ့ပါရှင်အန်ဒီအခုလိုမျိုးပေါ့เนาะဒီမအားတဲ့ဂျာတဲ့က DVB ရဲ့မေးမြန်းမှုကိုအခုလိုပြီးပြီးဆုံးဆုံးဖြေချပေးရတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ရှင်ကျမလည်းကျေးဇူးတင်ပါတယ်အခုလိုအခွင့်အရေးရတဲ့အတွက်ကျမတို့ကလည်းတကယ်ပဲ DVB ကိုကျေးဇူးတင်တယ်အဲ့တော့ DVB ဒီမြန်မာနိုင်ငံနေမကเนาะကဘာတခွန်းလုံးမှာလွှမ်းလွှမ်းချုံနိုင်တဲ့မီဒီယာတစ်ခုဖြစ်တဲ့အတွက်ကျမတို့ကလည်းအရန်ကိုကျေးဇူးတင်ပါရှင်